အလုံးမဲမင်္ဂလာပါရှင်TMK မြန်မာချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့နေပညာအသက်ဆန်းတွေကြံ့နေတဲ့ကြားတဲ့ကျမတို့ပရိသတ်ကြီးတွေအကောင်းမွန်ဆုံးပစ္စည်းတွေကိုရွေးချယ်တင်ဆက်ပေးသွားမှာပါဒီစီစဉ်ကိုတော့ကျမချစ်စွာတင်ဆက်ပေးသွားမှာပါရှင်ဒါမစနေ TWGuard ကကြာမဏီမှာထုတ်လုပ်ထားတဲ့ကားသုံးဆောင်ပစ္စည်းတစ်ခုဖြစ်ပါတယ်ချစ်ရတဲ့ဘိန်းပစ္စည်းချင်းတွေကိုရှောင်ရှားဖို့အတွက်ကူညီပေးတာလည်းဖြစ်ပါတယ်ဒီပစ္စည်းကပေါ်ပါပြီးအကြံခံတဲ့အလူမီနီနဲ့ပြုလုပ်ထားတာပါဘိန်းအတွင်းချမ်းမှာထည့်ထားလို့ရတာဖြစ်ပါတယ်သူကတာယာရဲ့ကွဲထွက်နိုင်ခြေကိုရှော့ချပေးသလိုတာယာပစ္စည်းမှုကိုလည်းကာကွယ်ပေးတာကြောင့်အချင်းကုန်ငွေကိုမဖြစ်ပေလူ
ုမြင်သာအောင်ပြသပေးမှာပါ။ဒါတင်မကပဲကားတွေကပြည့်စည်တဲ့အခြားသောအသုံးဝင်တဲ့လုံဆောင်ချက်တွေလည်းရှိပါသေးတယ်။အဲ့ဒီ Blue Audio ဟာဆိုရင် Touch Screen ဖြစ်တဲ့အပြင်သစ်ချင်းနေဗီဒီယိုတွေကိုဖွင့်ပြီးတော့နားဆင်နိုင်ပါတယ်။ဗီဒီယိုရဲ့အည်သေးကမြင်မာတာကြောင့်အပြင်ကိုမီးထိုးပြစရာမလိုပဲအခြားသောကားတွေရဲ့အကွာအဝေးကိုထင်သာမြင်သာကြည့်လို့ရတာဖြစ်ပါတယ်။ဒီပစ္စည်းကိုဝယ်ယူခြင်းနဲ့ဆိုတော့ဒေါ်လာ130ကနေစတင်ပြီးတော့ဝယ်ယူသုံးပြုနိုင်တာဖြစ်ပါတယ်။နံပါတ်10 Astro AI150 PSN ကကျွန်တော်တို့လက်ပွားတက်တောင်မှသိငယ်တဲ့အပြင် Aluminum Talking Nozzle ဖြစ်တာကြောင့်ကျွန်တော်တို့ဒီပစ္စည်းကိုအမောင့်ထဲမှာပါသုံးပြုနိုင်ပါတယ်။သူရဲ့အသာချက်ကတော့စီတင်တွေကိုပြောင်းလဲပြင်လဲဖြစ်နေတာဖြစ်ပါတယ်။၎င်းပစ္စည်းဟာဆိုရင် Pascal PSI တာမမို့ဘာမှဆိုရင်ဒါယာရဲ့ fresh ကိုလည်းပြသနိုင်ပါတယ်။ကျွန်တော်တို့ဒီဇယ်လေးကိုဝယ်ယူမယ်ဆိုတော့ဒေါ်လာ30ကနေစတင်ပြီးတော့ဝယ်ယူသုံးပြုနိုင်တာဖြစ်ပါတယ်။နံပါတ်ကို Astro AI Car Hook ဒါကတော့ကားတွေမှာမတူညီတဲ့အရာဝတ္ထုတွေကိုမြ мян ဆက်ဆန်သိမ်းဆည်းဖို့လွယ်ကူတဲ့နည်းလမ်းတစ်ခုဖြစ်ပါတယ်။ကားဟုတ်ကကျမတို့ကုံစုံသုံးတဲ့အိတ်တွေကြောပေါ်အိတ်တွေနဲ့ထီးတွေဝတ်စားတွေကိုချိတ်ဆွဲဖို့အသုံးပြုနေတာပါ။ဒိတ်ကအများဆုံးဝင်ပမာဏ22ပေါင်တိခန့်နိုင်ရင်ရှိပြီးသူ့ကိုတက်ဆင်ထားမယ်ဆိုရင်စက္ကန့်ပိုင်းလောက်ပဲကြာမှာဖြစ်တာကြောင့်ကျမတို့ပစ္စည်းတွေကိုလိုအပ်သလိုအသုံးပြုနိုင်မှာဖြစ်ပါတယ်။ဒိတ်တစုံကတော့$5ပဲကျတင်မှာဖြစ်ပါတယ်။နံပါတ်10 Astro AI Car Trunk Organizer ကားပေါ်မှာပစ္စည်းတွေရှုပ်တာကရှောင်လဲလို့မရပေမဲ့ Astro AI Car Trunk Organizer ကဒီပြဿနာတွေအတွက်အကောင်းဆုံးဖြေရှင်းပေးပါလိမ့်မယ်။သူ့မှာခိုင်ခန့်တဲ့အိမ်နံရံပါဝင်ပြီးမတူညီတဲ့အရာဝတ္ထုတွေကိုသိမ်းဆည်းဖို့အတွက်အပိုင်းတွေကိုခွဲခြားထားတာဖြစ်ပါတယ်။အသုံးပြုသူတွေကကဏ္ဍတစ်ခုစီကိုလိုက်ပြီးအရွယ်စားလိုက်ပစ္စည်းတွေကိုထည့်နိုင်ပါတယ်။ဒီပစ္စည်းကိုထုတ်လုပ်တဲ့သူတွေကလည်းအပိုထည့်နိုင်ဖို့အတွက်အပြင်နံရံနေမှာအိတ်အပိုတွေအများကြီးထည့်ပေးထားတာဖြစ်ပါတယ်။ဒါတင်မကသေးပါဘူး။ပြုံးနေတန်နေတဲ့အပုံကခောက်သိမ့်နေတာဖြစ်ပါတယ်။ဒါပြင်ဖုံမုံတွေတန်းကနေလည်းကောက်ွယ်ပေးနေတာပါ။၎င်းပစ္စည်းလေးကိုတော့ဒေါ်လာ40ကနေစတင်ပြီးတော့ဝယ်ယူသုံးပြုနေတာဖြစ်ပါတယ်။နံပါတ်9 Pump Beat Pump Beat လေးကတော့ကမ္ဘာအသေးဆုံး Auto Tire L24 ဖြစ်ပါတယ်။သူက 16.6 အောင်စားထက်ပေါ်တဲ့အလေးချိန်နဲ့ 9.1 လက်မလောက်ရှိတဲ့ L24 ဖြစ်ပါတယ်။အရွယ်အစားကသေးပေမဲ့ Battery အပြည့်ထည့်လို့ရပြီးကားတိုင်ယာကိုလေထိုးဖို့လုံလောက်တဲ့ပစ္စည်းလေးဖြစ်ပါတယ်။၎င်းဆက်ဟာဆိုရင်ကားတိုင်ယာနှစ်ခုစလုံးကိုလေထိုးနိုင်ပြီးစပိန်တိုင်ယာ၈ခုဒါမှမဟုတ်ဘောလုံး54လုံးကိုလေဖြည့်နိုင်တာဖြစ်ပါတယ်။ပြီးတော့ဖမ်းပစ်မှာဆိုရင်တိုင်ယာရဲ့ဖိအားစက်တွေကိုအချိန်နဲ့တပြေးညီပြသပေးတဲ့မျက်နှာပြင်တစ်ခုလည်းပါဝင်ပါတယ်။ဒီလေထိုးစက်လေးကိုတော့ဒေါ်လာ80ကနေစတင်ပြီးတော့ဝယ်ယူနိုင်တာဖြစ်ပါတယ်။နံပါတ်6 Quick Snap တမျိုးကြကားပေါ်ကကလကာတွေကတိတ်တော့အဆင်မပြေနိုင်ပါဘူး။ဒါပေမဲ့ Quick Snap ကတော့ကျမတို့ရဲ့စိတ်ကျဉ်နှံမှုကိုပေးစွမ်းနိုင်ပါပါ။သူကကားရဲ့အတွင်းပိုင်းကိုအပူပေးတဲ့ဘလူးရောင်ကြီးကိုမစိုးကောက်ွယ်ပေးနိုင်တာဖြစ်ပါတယ်။တမျိုးကြလိုက်ကာတွေထက်ပိုပြီးတော့အသုံးပြရတာအဆင်ပြေပါတယ်။သူမှာတန်လိုက်လိုမျိုးနဲ့စုခွတ်တင်ပါရှိပါဘူး။သူဟာဆိုရင်ကားရဲ့ပရင်းပေါက်နဲ့လုံးဝကိုကန့်နေတာကြောင့်တက်စင်ရတာအဆင်ပြေစေပါတယ်။အဲ့ဒီလိုက်ကာကိုဝယ်ယူခြင်းနဲ့ဆိုတော့ဒေါ်လာ80ကနေဝယ်ယူနိုင်ပါတယ်။ဒီပစ္စည်းကကလေးငယ်လေးတွေတောင်မှတက်စင်လို့ရတာကြောင့်တော်တော်လေးလွယ်ကူပြီးစမတ်ကြတဲ့ပစ္စည်းတစ်ခုလို့လည်းဆိုနိုင်ပါတယ်။နံပါတ်5 Auto Eye ကဘာပေါ်မှာဆိုရင်စက္ကန့်40တိုင်းလို့လို့မှာကားတစီကဖောက်ထွင်းခံရတာမျိုးဒါမှမဟုတ်အခုခံရတာမျိုးတွေရှိတတ်ပါတယ်။ဒါပေမဲ့ Auto Eye နဲ့ချိတ်ဆက်ထားတဲ့ Smart Camera ကတော့ကျမတို့ရဲ့ကားတွေတစ်ခုခုဖြစ်ပြီးဆိုတော့သူကကားပိုင်ရှင်းစီကိုအချစ်ပြပေးမှာပါ။သူရဲ့ကြိယာကတင်းငယ်တဲ့ဆိုပြီးမှကားနဲ့ခီးတယ်တွေကိုကောက်ွယ်ပေးနိုင်တဲ့အထိစိတ်ချရတဲ့လုံခြုံရေးစနစ်တစ်ခုဖြစ်ပါတယ်။ကင်မရာကိုနောက်ကျင့်မှန်ပေါ်မှာတက်ဆင်ထားနိုင်ပြီးအဲ့ဒီကင်မရာကနေကားရဲ့360ဒီဂရီပတ်ပတ်လေးရဲ့အခြေအနေကိုကြည့်ပေးနေမှာဖြစ်ပါတယ်။ Auto Eye ရဲ့အသိဉာဏ်စနစ်ဟာဆိုရင်အခြားသောယာဉ်တွေနဲ့တိုက်မိတာမျိုးဒါမှမဟုတ်ခုကားကိုခိုးယူဖို့ကြိုးစားတဲ့အခါမျိုးပစ္စည်းစီလိုတဲ့အရာတစ်ခုခုကိုထောက်လန်းနိုင်တာဖြစ်ပါတယ်။
Auto ai ga mu bai khwin ya tha de kriya phet pe tu ye camera ga a phet phet de khu ma phet pwa khin 15 second gre ga sat tin yak ku tha da phet par de pi lo ka ban shin ni si go response myan myan po pe nai ma phet par de a myan so ni ne a che pya mo ri pyu lo nai ma le phet par de tu o tat sin me suno a myan so 9 minute pe cha pe zin nong ga ro dollar 300 win chin da cha tin da phet par de number 4 hitmate ဒီ accessory ကတော့ကားနော့ခံကကုန်ပစ္စည်းတွေကိုတည်ယူတဲ့အခါမှာအသုံးပြုဖို့ပို့ပြီးတော့တင်တော်ပါတယ် Hitmate က American အခြေစိုက်ကုမ္ပဏီကနေထုတ်လုပ်ထားတာဖြစ်ပြီးကားနော့ကပစ္စည်းတွေကိုလှုပ်မသွားအောင်ထိန်းသိမ်းနိုင်တဲ့အရာတစ်ခုဖြစ်ပါတယ်ဒါအပြင်အလျားလိုက်တက်စင်ရတဲ့တက်တူပါတစ်ခုလည်းဖြစ်ပါတယ်တနည်းအားဖြင့်ကျမတို့ရဲ့ဇမူးကြီးတဲ့ခီးဆောင်အိတ်တွေပစ္စည်းမှုနဲ့ထိခိုက်မှုတွေကိုတော့ကာကွယ်နိုင်တဲ့အထိစိတ်ချရတာပါ ထုံးလုပ်တဲ့သူကအထူးသဖြင့်ပစ္စည်းလွယ်တဲ့အရာတွေဆိုရင်ဘားထဲမှာအဲ့တခုထည့်ထားပြီးပစ္စည်းတွေကိုကာကွယ်ရမယ်ဆိုရင်ကားကခပြင်းပြင်းလှုပ်ရင်တောင်မှပစ္စည်းကထိခိုက်မှုမရှိဘဲလုံခြုံမှာပါဒီပစ္စည်းကိုလိုချင်နေစွန်းတော့ဒေါ်လာ80ကနေစတင်ဝယ်ယူနိုင်တာဖြစ်ပါတယ်နံပါတ်3 Was Jump Starter ကတော့ကားအတွက်စွန့်ဆောင်ရည်မြင့်မားတဲ့တော့ချက်တစ်ခုဖြစ်ဘဲဆိုသုံးပြနိုင်တာဖြစ်ပါတယ် Jump Starter က German company တစ်ခုကနေထုတ်လုပ်ထားတာဖြစ်ပြီးကျမတို့ကားကိုပြင်ဆင်တဲ့အခါဘယ်လိုနေရာမျိုးမှမဆိုအချက်ပြမေးဖြစ်ကိုပြောင်းလဲနိုင်တာဖြစ်ပါတယ်ကားရဲ့အောက်ပိုင်းကပုံမှန်တက်မီအနေနဲ့လဲတုံ့ပြနိုင်ပါတယ်သူ့မှာဆိုရင်အားကောင်းတဲ့တန်လိုက်တက်ရှိတာကြောင့်ကြောက်ဆုံးနေတဲ့တက်တူအသေးစားတွေကိုလည်းရှာနိုင်ပြီးတက်တူမျက်နှာပြင်ပေါ်မှာလေးအလွယ်တကူထောင်းထားလို့ရတာဖြစ်ပါတယ် ဒါကြောင့်အလုံးလုံးတဲ့အခါတံမီးပြုတ်ကြမှာကိုလည်းစိတ်မပူရပဲစိတ်ကြိုက်ပြင်ဆင်နိုင်ပါပါဒါတင်မကသေးပါဘူး၎င်းပစ္စည်းကအချောင်းသောပစ္စည်းတွေအသုံးမှုအတွက်လည်းသုံးပြနိုင်တဲ့ဘက်ထရီတစ်ခုဖြစ်ပါတယ်သူ့ကိုသုံးပြခြင်းနဲ့ဆိုတော့ဒေါ်လာ90ကနေစတင်ပြီးတော့ဝယ်ယူနိုင်တာဖြစ်ပါတယ်နံပါတ်2 ဟန်ဆန်ကျွန်4x4စီးကြီးရဲ့ရှော့အသက်တွေကိုဝယ်ယူရမျိုးဒါမှမဟုတ်ကားရဲ့စိုက်တင်စနစ်ကိုအစားထိုးရကကားမောင်းရတာကိုတက်တောင့်တက်တာရှိစေတဲ့ဆိုပေမဲ့တကူတည်းသောနီလန်တော့မဟုတ်သေးပါဘူးဒါပေမဲ့၄၀ကဒေါ်လာနောက်ပဲကုန်ကြတဲ့30ပစ္စည်းတည်တည်လေးနှစ်ခုကကားရဲ့အနောက်စိုက်တင်စနစ်မှာတက်စင်ဖို့မိနစ်9000လောက်ပဲအချိန်ယူရပါတယ်သူဟာလမ်းကျန်းတဲ့နေရာတွေမှာကားရဲ့တွန်းကားမှုကိုတည်တည
Dabime, Uniclida, Tomorrowgo, Azai Tosiam Dove, Duya to Charit Ponzenta, Tatamu Shizimava. By Masoye, a two pondrene, Jebalu Yare, Noze Bashira Piape, Gano Tema, Lutgo, Julia Nina Piapari, Ye Agule, Paye Lekangani, Milo Yabe, and Ye Jerigo, Titi Yap Pesha Pinai Mari, Rula Regale, Ata Chetukova, Digriago, Kubatago, Simana Miro, a don't pure Durigo, Malu Ete Azai Murigole, Tasi Pipari. Lekangale, Beluca, Amusa Webpe, the Tanta Shuri, Nitama, Lulu Nina Piapari, DBC go where you genesuno, Breathe Junine, Tola Tongsegani, Satin where you name Marie. Breathe Miashe, Digiri Majamaru Desep Pigaragaro, Karine Patate, a Kamusunto, Pisiri, Tango Yuce Desep Pigara Piapari, not Kamalech Maruga, Breathe Juru Dre, Tuja Sampiari, Tangari, Bututa Yashusime, Tangariko, Tensep Pito Mava, Tishu Abigalu, Tisumia, Demare Shay. 나도 가야 비료를 막 편해서 내 잡았어, 쉐이.